မြန်မာထိုင်းနယ်စပ်မောတောင်မြို့ကနေပြန်လာနေတဲ့နေရပြန်မြန်မာရွှေပြောင်းလုပ်သားတွေထံကနေငွေကြေးတောင်းခံမှုတွေရှိနေပြီးမလိုအပ်ဘဲငွေပေးရမှုအခြေအနေတချို့ရှိနေတယ်လို့နေရပြန်လုပ်သားတွေကိုကူညီပေးနေသူတွေနဲ့နေရပြန်လာသူတွေထံကသိရပါတယ်ထိုင်းနိုင်ငံကနေပြန်လည်ဝင်ရောက်လာနေတဲ့မြန်မာရွှေပြောင်းလုပ်သားတွေမှာတနင်္သာရီတိုင်းဒေသကြီးအတွင်းရှိနေဆက်ဝင်ပေါက်တွေကနေနေ့စဉ်ဝင်ရောက်လျက်ရှိပြီးအကူအညီလိုအပ်နေသူတွေကိုပရာဟိတအသင်းများပါတီများနဲ့တာဝန်ရှိသူများကအကူအညီဆောင်ရွက်ပေးလျက်ရှိနေပါတယ်။ဒါပေမဲ့လည်းမြန်မာထိုင်းနေဆက်တစ်ခုဖြစ်တဲ့မောတောင်စင်ခွန်းနေဆက်ဂိတ်ကနေဝင်ရောက်လာသူတွေအနက်အချို့မှာတောင်ချီကနေဆက်ဂိတ်တို့ဖျက်ကျော်စဉ်ငွေကြေးအဆမတန်ပေးဆောင်ရမှုတွေကြုံတွေ့နေရတာဖြစ်တယ်လို့သိရပါတယ်။အမှန်တကယ်ပေးဆောင်မှုမလိုတဲ့တောင်းခံငွေကိုပေးခဲ့ရတဲ့မြမရွှေပြောင်းလုပ်သားဦးအောင်ကိုကတော့အခြားသူတွေအနေနဲ့သူ့လိုမကြုံရစေဖို့တရားစုံစမ်းပြီးမှဆောင်ရွက်စေလိုကြောင်းအခုလိုပြောပါဗျာ။ Passport လို့တက်တယ်လို့မြန်လို့တော့ရှိရတော့မှပြင်မှပင်လုံးပေးတော့ကျွန်တော်ပေးမယ်လို့ပြောတော့သူကထောက်ပြရမယ်ပြောအဲကျွန်တော်ကထောက်ပေးတယ်လို့အဲ့ဒါထောက်အဲ့ဒါကျွန်တော်ဆက်လာတယ်။မင်းနာနာလာလေလို့လည်းမပေးရအောင်နော်။ပုံမှန်ဖွဲ့စည်းရှိရောဆက်သွဲရောနော်။ဆက်သွဲပေးရှိရှာစောက်ဆိုင်မှာတဲလာရောကျွန်တော်မျိုးမပြောင်းအောင်အဲ့ဒါနေရပြန်လာကြတဲ့မြမရွှေပြောင်းလုပ်သားတွေအနေနဲ့မောတောင်နေဆက်ကနေနေ့စဉ်ရာနဲ့ခြေကဝင်ရောက်နေပြီးဆိုင်ကယ်တက္ကစီသမားများကပွဲစားပုံစံလှုပ်ဆောင်နေတယ်လို့နေဆက်ဂိတ်ရှိတာဝန်ထမ်းဆောင်နေသူအချို့ကလည်းငွေကြေးပေးဆောင်ရမှုတွေရှိနေတယ်လို့ကုညီဆောင်ရွက်ပေးနေတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကတာဝန်ရှိသူတဦးကပြောပါရယ်နေရပြန်မြမတွေကိုငွေကြေးတောင်းခံနေမှုတွေနဲ့ပတ်သက်ပြီးသတင်းရရှိထားတာကြောင့်အဲ့ဒီဖြစ်စဉ်တွေကိုတနင်္သာရီတိုင်းဒေသကြီးနေဆက်ရှေးရနယ်လုံချိုရေးဝန်ကြီးထံတင်ပြထားတယ်လို့လည်းတနင်္သာရီမြို့နယ်လွတ်တော်ကိုယ်စားလှယ်တွေကပြောပါရယ်မောတောင်နေဆက်ကုံသွေးရေးစခန်းရဲတပ်ဖွဲ့ကောင်းဆောင်ရဲအုပ်မောင်မောင်ကတော့၎င်းတို့အနေနဲ့ငွေချေးကောက်ခံမှုမရှိဘဲအဖွဲ့စုံနဲ့ဆောင်ရွက်ရတာဖြစ်လို့ဘယ်သူလုပ်တယ်ဆိုတာပြောလို့မရဘဲ၎င်းတို့ဘက်ကတော့မြမရွှေပြောင်းလုပ်သားတွေကိုတေချာစီစစ်ပြီးဆောင်ရွက်ကကူညီပေးဖို့လိုရင်လည်းကူညီပေးတယ်လို့ပြောပါရယ်မောတောင်မြို့သို့ရောက်လာကြတဲ့မြမရွှေပြောင်းလုပ်သားတွေကိုပရာဟိတဆောင်ရွက်နေတဲ့လူငယ်များ NLD ပါတီဝင်များကကူညီဆောင်ရွက်ပေးနေကနေစရာစားစရာများဆောင်ရွက်ပေးထားတယ်လို့သိရပါဗျ။မြမထိုင်းနေဆက်မောတောင်တို့ပြန်လာကြတဲ့မြမရွှေပြောင်းလုပ်သားတွေအနက်အိမ်တော်စုအလိုက်အိမ်တော်ပရီဘော့ကတွေယူဆောင်လာကအပီးပြောင်းရွှေ့လာသူတွေလည်းရှိနေတာဖြစ်ပါတယ်။ကူညီဆောင်ရွက်ပေးနေတဲ့ကားတွေကိုတော့တောင်ချေတို့အဆင်ပြေစွာတွားရောက်ကူညီပေးနိုင်မှုတာဝန်ရှိသူများကစီစဉ်ဆောင်ရွက်ပေးတင်တယ်လို့ဒေသခံတွေကတုံ့သက်ပြောကြားလျက်ရှိကြောင်းသိရပါဗျ။Thank you.